ရယူပိုင်ဆိုင်လူချင်းကနေပေးကမ်းခြင်းဆိုတာကိုအာယုံစိုက်ပြီးတော့မှစတင်လှုပ်ဆောင်တဲ့အချိန်မှာမိရဲ့ဘဝဟာအောင်မြင်မှုတွေအကြီးအကျယ်ရလာနိုင်မယ်လူတွေကိုအလဲထိုးဖို့မကြိုးစားပါနဲ့သူတို့ရဲ့နှလုံးသားတွေကိုအောင်နိုင်အောင်ကြိုးစားပါရယူဖို့မျှော်လင့်ခြင်းကိုလက်ခံခြင်းနဲ့လဲလှယ်လိုက်တဲ့အခါမှာငြိမ်းချမ်းခြင်းကိုမင်ရလိမ့်မယ်အမှန်တရားရင်လမ်းကြောင်းပေါ်ကိုသွားနေတဲ့အချိန်မှာလူတွေဟာအမားနှစ်ခုလောက်ကြတယ်နံပါတ်1အမားကလုံးဝမသွားခြင်းနံပါတ်2အမားကတော့မစတင်ခြင်းဆိုတာပဲကိုရဲ့ကိုပိုင်စကလုံးနေနဲ့ကိုရဲ့ကိုပိုင်အလုပ်တွေကတခြားသူတွေအတွက်အကျိုးဖြစ်ထွန်းစေတဲ့အချိန်ဟာပျော်ရွှင်မှုတွေကိုစီကိုရောက်လာမယ့်အချိန်ပဲအားလုံးပေါ်မှာမေတ္တာထားတယ်ဒါပေမဲ့အဲ့ဒီမေတ္တာထားတဲ့အထဲမှာကိုကိုကိုမပါရင်တော့အဲ့ဒါကပြည့်စုံမှုမရှိဘူးမင်းကိုယ်တိုင်ရောစက်ကြဝဠာကြီးထဲမှာရှိတဲ့လူတိုင်းဟာမင်းရဲ့ချစ်ချင်းမေတ္တာတွေနဲ့ထိုက်တန်ပါတယ်မှတ်ထားရမှာကမတီမြဲခြင်းတစ်ခုဆိုတာပဲလောကမှာတီမြဲတယ်မင်းရဲ့စိတ်ဟာတိတ်ကိုစွမ်းအားကြီးတဲ့အရာဖြစ်တယ်မင်းရဲ့စိတ်ကိုအကောင်းမြင်တဲ့အရာတွေနဲ့စစ်ထုတ်လိုက်တဲ့အခါမှာမင်းရဲ့ဘဝဟာစပြီးတော့မှပြောင်းလဲလာနိုင်မယ်ပျော်ရွှင်နေသလားပျော်ရွှင်နေရင်ငါဆိုတဲ့အတ္တကိုအရင်ဖယ်ထုတ်ပါပြီးရင်လူကျင်နေဆိုတဲ့စိတ်ဆန္ဒတွေကိုဖယ်ထုတ်လိုက်ရင်ကိုယ်နဲ့ပျော်ရွှင်မှုနဲ့ပဲကြံခဲ့နိုင်မယ်ကိုယ်စုပ်ကိမ်မထားတဲ့အရာတွေကဘယ်တော့မှဆုံးရှုံးသွားမှာမဟုတ်ဘူးလူတွေမှာအကြီးအမားဆုံးပြဿနာတစ်ခုရှိတယ်။အဲ့ဒီပြဿနာကဘာလဲဆိုတော့သူတို့လောကကြီးမှာနေရဖို့အချိန်တွေအများကြီးကြံသေးတယ်ဆိုတာကိုထင်နေတဲ့ပြဿနာပဲ။ကိုယ့်ရဲ့စိတ်ဆိုတာဟာအရာရာတိုင်းပဲကိုတွေးနေတဲ့အရာတွေကိုဖြစ်လာတယ်။မနက်ခင်းတိုင်းမှာသူတို့တွေဟာပြန်လဲအစ်စ်မွေးဖွားလာကြတယ်။ဒီတော့ဒီနေ့လှုပ်ဆောင်လိုက်တာတွေဒီအကောင်းဆုံးနဲ့အရေးကြီးဆုံးအရာပဲဒါကတော့ကျွန်တော်ရဲ့လူငယ်တွေကျွန်တော်ရဲ့မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆွေရွေးများသာဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကိုညံလေးအောင်ပါခင်ဗျာ